ညောင်းနေမရတော့တန်တန်ကြီးပါမြလင်ကြီးလာမင်းဇလန်တွဲမှာတော့ဖူဝေဆိုတဲ့ character လေးကနေပြီးတော့တရုပ်ဆောင်လာပါတယ်ဟုတ်ကျမတို့အမဒီဗို page ကနေပေါ့နော် official page ကနေ found နေခေါ်တော့ကျမတို့တရုပ်ဆောင်ကိုသွားလျှောက်တယ်လျှောက်ပြီးတော့မှတရုပ်ဆောင်ပါသွားတယ်ပါသွားပြီးတော့ကျမတို့တင်းနှစ်လတက်ကြတယ်နှစ်လတက်ပြီးတော့မှကျမတို့စာချုပ်တွေပါချုပ်ပြီးတော့ဇလန်တွဲ casting ဝင်ရတယ်ပေါ့နော်ဒါကျမရဲ့ပထမဆုံး casting လေးပါပထမဆုံး casting မှာဒါပါွားပါဘောเนาะဒါပထမဆုံးတရုပ်ဆောင်လည်းပတ်သက်လို့ရှင်လည်းဒါပထမဆုံးအတွေ့အကြုံမဟုတ်နိမိညာလောကရဲ့ဟိုဝင်းနေဆိုရုံတော့เนาะအရင်တော့ကတော့ညီမလုတ်ခဲ့ရရရှိရေဘောเนาะဒါမဲ့ဟိုဘယ်လိုပြောရမလဲကိုယ့်ကကိုယ်ပေါ့เนาะအဲ့လိုမှတ်မှတ်ရရဆိုလို့ဘောဒီလိုမျိုးပေါ့เนาะဟိုမှတ်ကြောက်ထောင်နိုင်ခဲ့တာဘောเนาะအဲ့လိုမျိုးပေါ့အဲ့လိုမျိုးမရှိခဲ့ဘူးဘောเนาะဒါဒီလောကတရုပ်ဆောင်လောကရဲ့ညီမဒီ MRD ဖုန်းထဲမှာ join ပြီးတော့ညီမတရုပ်ဆောင်လောကရဲ့ဝင်လာခဲ့ရပါဟုတ်ညီမပထမဆုံးလုတ်တာကတော့ဟိုတော်ပါတော့เนาะ miss ပြိုင်တယ် miss ပြိုင်တာပေါ့ဒါမဲ့ miss ပြိုင်တဲ့အချိန်မှာဟိုဘယ်လိုပြောမလဲကိုမှန်းထားရတဲ့ကိုမှန်းသလောက်မလုံးနိုင်ခဲ့ဘူးပေါ့เนาะမလုံးနိုင်ခဲ့တဲ့အချိန်မှာညီမတရုပ်ဆောင်ဘက်ကို try ကြည့်မယ်ဆိုပြီးတော့ညီမ MRD ဖုန်းက phone ခွဲချင်မှညီမသွားလျှောက်တယ်လျှောက်ပြီးတော့မှသူတရုပ်ဆောင်တိုင်းတော့ကန်ပါရဲ့ထင်ပါရဲ့အခုဆိုလို့ရှိရင်ဇလန်တွဲအောင်ရိုက်ပြီးနေပြီဆိုတော့လေဟုတ်အဲ့လိုမျိုးပါသွားခဲ့ရပါလို့ပထမဆုံး casting ပါသွားရဲ့ဆိုတော့ဟိုကိုယ့်အတွက်ပေါ့နော်စူးစမ်းဖို့အခွင့်အရေးရလာပြီဆိုပြီးတရားလုပ်မယ်ပေါ့အဲ character profile လေးရတယ် character profile လို့ဖတ်ကြည့်တဲ့အချိန်မှာဖူးဝေဆိုတဲ့ character လေးရပါတော့ညီမနဲ့ခက်ဆင်ဆင်အရာလေးရှိရယ်ဟိုသူတချို့စိတ်နေစိတ်ထားလေးတချို့သူ့ရဲ့အမူအရာလေးတွေဆိုတော့ညီမနဲ့ဟိုတူနေရလေးရှိရယ်ပေါ့နော်အဲ့လိုဆိုညီမ casting မှာတော့အရင်လှုပ်ယူခဲ့စရာလှုပ်ယူလိုက်လှုပ်ယူပြစရာတော့အဲ့လိုမျိုးမလိုခဲ့ဘူးရှင်ညီမပုံစံလေးနဲ့အဝင်ခင်ကြားဖြစ်နေရလို့ထင်မိပါတယ်ဟုတ်ဖေကွင်းပေါ်မှာဆိုလို့ရှင်ညီမတို့ဇလန်တွဲဆိုတော့ပေါ့နော်၃လလောက်အချိန်ယူပြီးရိုက်ကြတယ်ရိုက်ကြရဖြစ်တဲ့ကြောင့်မလို့အမတ်ကြရရလည်းအများကြီးပဲရှိရယ်တွေ့ကြုံနေရလည်းကိုကအစ်တတယောက်ဆိုတော့အတွေ့အကြုံကတော့ပူပြီးတော့ရခဲ့ရောပေါ့နော်ဟိုတရုပ်ဆောင်လည်းပတ်သက်လို့ရှိရင်တော့ဇလန်တွဲမရိုက်ခင်လည်းညီမတီချာလေးကာရီတာပေါ့နော်ညီမတို့ဒိုင်ယန်လော့တွေကစာအုပ်ကြီးနေအဲ့လိုမျိုးကြိုရထားရယ်ပေါ့သူရထားတဲ့အချိန်မှာညီမဒိုင်ယန်လော့တွေတီချာဖက်ကြည့်ရယ်အစအဆုံးပေါ့နော်ညီမတစ်ခေါက်ဖက်တယ်အဲပြီးကြလို့ရှိရင်ညီမဖူးဝေပါတဲ့ကာဟိုစင်းလေးကြီးပေါ့နော်ညီမထုတ်တယ်ထုတ်ပြီးတော့ညီမအိမ်မှာအဲ့ဟိုငါဘယ်စင်းကိုပေါ့နော်ငါအခက်တွေ့နိုင်မလဲလို့ကိုကကိုစဉ်းစားရယ်စဉ်းစားပြီးလို့ရှိရင်အော်ငါဒါလေးကိုတော့အဲငါလှုပ်ကြည့်မယ်ဆိုရင်အိမ်မှာအဲ့လိုမျိုးတီချာကြည့်သူစားကြီးရဲ့အချိန်မှာတကယ်ရိုက်ကွင်းပေါ်လဲရောက်တော့နည်းနည်းလေးတော့အဆင်ပြေသွားရမှာเนาะတကယ်အစိမ့်သက်သက်ကြီးရောမဟုတ်တော့ဘူးပေါ့ဟိုရိုက်ကွင်းပေါ်မှာကြောက်လဲဒရိုက်တာတို့ဒီတူတူသွဲတရုပ်ဆောင်တဲ့ဆီနီယာတွေသူတို့ကလည်းအဲ့လိုတင်ပြပေးရတဲ့ကြောင့်မလို့အခက်ခဲလေးရတော့အဲ့လိုမျိုးအရင်တော့မရှိခဲ့ပါဘူးလို့ဟုတ်တော်တော်အဆင်ပြေနဲ့လို့ရိုက်ကူးနိုင်ခဲ့ပါတယ်ဟုတ်ပညာရေးနဲ့ပတ်သက်လို့ဆိုရင်ညီမပထမဒီရန်ကုန်မှာကျောင်းလာတက်တယ်ပေါ့နော်ညီမဖက်စီယာတက်တယ်ဖက်စီယာတက်တော့ညီမညီမညာရဲလို့ညီမဘာမှမလုပ်သေးဘူးပေါ့နော်ကိုကကိုတင်ငယ်ချင်းတွေနဲ့အဲ့လိုသူကဖြစ်ကျောင်းတက်အဲ့လိုပဲညီမအဲ့လိုရှိရပေါ့နော်လုံးပြိုင်မွေးလေးကြီးပေါ့နော်ပြိုင်တော့ပြိုင်နေဒါပေမဲ့အဲ့လောက်ကြီးကြီးအမှုပညာလောကရဲ့ဟိုရောက်သွားတာတော့မဟုတ်သေးဘူးပေါ့နော်ညီမအဲ့လို miss ပွဲလေးလိုက်ပြိုင်နေပြိုင်နေစုတွေပါရတဲ့ပွဲလေးရရမရတဲ့ပွဲလေးမရဘူးအဲ့လိုလေးပဲပေါ့နော်ဒါပေမဲ့ဒီတရုပ်ဆောင်မိုင်းတော့ညီမဒီ second year မှာ trying ကြီးခဲ့တာညီမတဲ့ first year လေးဖြီးပြီးွားကြီးအောင်လဲအောင်ပြီးွားကြီး second year တက်ဖို့လဲကျောင်းလဲအပ်ပြီးွားကြီးအဲ့ချိန်မှာ MRD ဖူကနေဖောင်ခေါ်လာတယ်။တယ်လက်နေဟိုဖြစ်တယ်ပေါ့နော်။တရုပ်ဆောင်အစ်တတွေဟိုဖြစ်တယ်ဆိုတော့ညီမအမတော့လျှောက်ကြည့်ရယ်။လျှောက်ကြောပါသွားရယ်ပေါ့နော်။ပါတော့သူတို့ပြောတင်တန်းတက်ကမယ်၊နှစ်လတက်ကမယ်ပေါ့ဆိုတော့တင်လနှစ်လကလည်းဖြစ်ရှင်တော့ညီမကျောင်းစတက်မဲ့လပဲ။ကျောင်းစတက်မဲ့လကိုပဲတင်တန်းတက်ကမှာဖြစ်နေတယ်။အဲ့လိုနှစ်လပေါ့နော်။အဲ့ချိန်မှာညီမက day ယူထားတာပေါ့နော်။ day ဆိုတော့ညီမပြီးတော့ IC ယူထားတာဆိုတော့ IC practical များတော့တပတ်မှာအဲ့လိုကျောင်းနေသွားနေမှာဖြစ်မှာဆိုတော့လုံးဝစင်မပြေတော့ဘူးပေါ့နော်။အဲ့ကနေအမေကအဲ့ချိန်တော့ဆိုအရန်ဖိအားပေးခဲ့ရပါတော့ဘာလို့ပေါ့နော်ကြောင်းမတက်ပဲနဲ့ဒီတင်းနှောင်းသွားတက်တာလဲတကယ်လို့တင်းနှန်းပြီးွားလို့ရှင်လဲမယ်ဟို contrast ချုပ်တာရှိရဲမချုပ်တာရှိရဲဆိုတော့နေတင်းနှန်းတက်ပြီးလို့စားချုံမချုပ်ဘူးဆိုနေကြောင်းဘယ်လိုလုပ်မှာလဲအဲ့ဆိုအဲ့ချိန်မှာညီမအရန် pressure များခဲ့ရပါတော့အဲတကယ်ရွေးချယ်ခဲ့ခဲ့ငါတကယ်လို့ဒီမှာတင်းနှန်းတက်ဖို့ရွေးချယ်လိုက်ပြီးတော့မှစားချုံချုပ်မခံရင်အမေကတတ်တော့မှာလေအဲ့လို့ဆိုအဲ့မှာကြောင်းတက်ဖို့ရွေးချယ်လိုက်ပြီးဆိုလို့ရှင်လဲဒီမှာခွင့်ရင်းကိုလက်လွတ်ခံရတော့မှာဆိုတော့ဒါကိုအရင်ဖြစ်ရှင်နေရလေဒီမင်းသမီးတယောက်ဆောင်ညပညာလောကရဲ့ကိုအရင်ဝင်ရှင်နေရဆိုတော့အကွာလမ်းစာလေးဖြစ်လာတဲ့အချိန်မှာဒီအကြီးကိုမဒီခွင့်ရင်းကိုညီမမစွန့်လွတ်နိုင်ဘူးအဲ့ချိန်မှာညီမတင်းနှက်တက်ဖို့ညီမရွေးချယ်ခဲ့အဲ့ချိန်မှာတင်းနှက်နှစ်လမှာလေညီမအကောင်းဆုံး try နေကိုကကိုစူးစားရတကယ်တကယ်ပြီးလဲပြီးရောစာချုပ်ချုပ်ခံရတော့မှတပင်းချနိုင်ပါဘောနော်ဆိုတော့ဒီကဲလို့ရာညီမအဝံဖြစ်ခဲ့ဦးဆိုလို့ရှိရင်ညီမကြောင်းကိုလည်းညီမဆုံးလို့ထားရယ်မိဘနဲ့လည်းတိုက်ခံလို့ထားရယ်ဆိုတော့ညီမတို့ဆုံးရှုံးမှုကအရင်များခဲ့ပါလေအဲ့ဒါဆိုညီမရွေးချယ်ခဲ့လမ်းမှန်တယ်လို့တော့အခုချိန်မှာတော့ပြောလို့ရပြီပေါ့နော်ဘာလို့ဆိုစကားကြီးပါရိုက်နေရပြီဆိုတော့မှန်တယ်လို့ပြောလို့ရပါတယ်ဟိုကြောင်းကတော့ second year မှာအဲ့လိုမျိုးဖြစ်သွားရယ်ဆိုတော့ညီမ distance တော့ပြန်ချိန်ရမှာပေါ့နော်ညီမ distance တော့သွားချိန်ရမှာပေါ့ဟုတ်အခုချိန်မှာတော့ညီမ series တော့ရိုက်ပြီးွားပြီးတော့အုံအဲမှာတော့တက်နေပြီဆိုတော့အမေကနည်းနည်းလေးတော့လက်ခံလာပြီပေါ့နော်အော်သူက
လုတ်ပြနိုင်တာပဲဆိုပြီးတော့ဟိုတေချာလေးရောဟိုဟာဖြစ်ပါတယ်ဒါပေမဲ့ပညာရေးဘက်မှာလည်းမလင်းစီခြင်းဘုံတော့ညီမငယ်လင်းငယ်တည်းရဆိုတော့ပညာရေးကိုလည်းမလင်းစီခြင်းဒီနည်းပညာလုတ်ကိုလည်းလုတ်ပညာရေးကိုလည်းမလင်းနဲ့အဲ့လိုမျိုးလေးရောပြောပြပေးပါတယ်ဟုတ်အဲရန်ကုန်သူမဟုတ်ဘူးမညီမဇာတိကဒီ AR တိုင်းမူဝင်မြို့နေရပါဟုတ်အမေတို့ကလည်းမူဝင်ရပဲဟုတ်အခုကလည်းအမနဲ့နေရပါဟုတ်အမနဲ့ဒီမှာနေရပါဟုတ်အဲ့တော့အကြောင်းကကြတော့ဒါ second meet ရကိုပဲ distance ပြောင်းချင်းဟုတ် distance ပြောင်းချင်းရပါပါအဲ့တော့ဒါစိတ်ထဲမှာဘယ်လိုလေးရှိမလဲပေါ့လားအကြောင်းမလေးကိုပေါ့နော်ဒါ day ကကြတော့နေပတ်ပါတယ်နော်ဒါ distance ကကြတော့စာမျက်ညှာလုပ်ရတယ်ကြောက်တက်ချိန်လေးတော့နေရတာပေါ့ဟုတ်ကြောက်တက်ချိန်တော့နေပါတော့ညီမဒီအနည်းပညာလုံးမှာတော့လုံးလို့ရရအနည်းပညာရတော့ပို့ပြီးတော့လုံးနိုင်တာပေါ့နော် day တက်နေရတဲ့စာရင်တော့ဟိုဒါ distance ကတော့ညီမတို့အကောင်းဆုံးလမ်းဖြစ်မယ်လို့ထင်ပါတယ်ဟိုဘာဖြစ်ညီမဒီနိမယာလမ်းကြောင်းပေါ်မှာပဲညီမသွားမဲ့လူဆိုတော့လေဟုတ်အရင်တော့ညီမចောင်းပြီးသွားလို့ရှင်ညီမလုပ်ချင်တာလို့ပေါ့ business woman ပေါ့နော်ညီမအဲ့လိုဘယ်လိုပြောမလဲစီးပွားရေးဘက်ကညီမခေါင်းထဲမှာရှိရပါတော့ညီမစီးပွားရေးနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးအောင်မြင်တဲ့လူတယောက်ဖြစ်ချင်ခဲ့တာဘာလို့လဲဆိုတော့စီးပွားရေးကိုပဲစိတ်ဝင်စားရဲအဓိကကတော့ပတ်စံရှာနေတာပေါ့နော်အိမ်ယုံထောက်ပံ့ခြင်းနဲ့အဓိကကတော့အဲ့ဒါပေါ့အဲ့လိုစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်ချင်ခဲ့တာဒါပေမဲ့ညီမစာညံ့နေဆိုလေစာလဲညံ့နေပေါ့နော်အဲ့လိုဆယ်တော့ဝဆိုလို့ရှိရင်လည်းအမေတို့ထင်သားသလောက်အဲ့လိုမျိုးဂုံတွေ့ပါရဲ့လည်းမပါဘူးအဲ့ဒါဆိုတော့ဖြစ်ရှင်တာနဲ့ဖြစ်နေရရတလွဲရဖြစ်နေရပါတော့တိလားအခုကဒီကတော့လေမင်းသမီးဆိုတော့လေငငယ်တော့စိတ်ကူးတော့မြင်ခဲ့ဘူးအော်ငါတော့ကြီးလိုက်မင်းသမီးလုံးမယ်ဟာဆိုပြောလေမစင်းသားခဲ့ဘူးအဲ့တကယ်ငငယ်တော့ဖြစ်ရှင်တာတမျိုးအခုတကယ်ကိုဖြစ်နေရကြတော့တေးဥဆောင်လိုင်းပေါ်ရောက်နေပြီပေါ့နော်အဲ့ဆိုပြန်စင်းသားကြည့်မယ်ဆိုလို့ရှိရင်ဝိုင်းမှာပေါ့နော်ဖြစ်ချင်တာနဲ့နောက်တစ်ချိန်ဖြစ်လာတဲ့ဟာနဲ့ကလွဲနေတတ်တယ်ပေါ့ဒါပေမဲ့ဟိုကိုနဲ့ဒါပေါ့အတိအဆောင်လုပ်တယ်ဆိုတော့ညီမနဲ့ကံပါလို့ပေါ့နော်ညီမပါရမီပါလို့ဒီညပညာလမ်းပေါ်ရောက်လာတယ်ညီမတော့ခံယူပါတယ်အခုချိန်မှာတော့ဗာဖြစ်အခုချိန်မှာဖြစ်ချင်ဆုံးစန္ဒာကိုမေးမယ်ဆိုလို့ရှင်စီးပွားရေးလုပ်ငန်းရှင်လည်းမဟုတ်တော့ဘူးပေါ့နော်အခုချိန်မှာဆိုတော့ညီမညပညာလမ်းမှာအောင်မြင်တဲ့ဟိုပြည်သက်တရားလည်းလက်ခံပေးတယ်အဲ့လိုမျိုးဟိုဘယ်လိုပြောမလဲတရုတ်ဆောင်ပေါ့နော်တရုတ်ဆောင်ကောင်းတယောက်ဖြစ်ချင်တယ်ဒါတော့ညီမအခုဖြစ်ချင်ဆုံးဆန္ဒဆိုညီမအဲ့လိုပဲဖြစ်ချင်ပါတယ်ဟုတ်အမတီမကပါသွားတော့တင်တဲ့နှလားတက်ကြလေညီမတို့ဟုတ်အဲ့တင်တဲ့မှာအဲ့တင်တဲ့မှာဆရာဦးတည်ရဲ့ဆရာဦးထင်ကျော်ရဲ့ဆရာနှစ်ယောက်တင်မိရဲ့ပေါ့နော် MDC မှာတက်ကြပါတော့ညီမတို့ဟိုဖောင်လာလျှောက်တဲ့လူပါသွားတဲ့လူ15ယောက်လောရောက်20လားမသိဘူးအဲ့အမနှစ်ယောက်တက်ရတာပေါ့နော်အမဆရာတို့နှစ်ယောက်ကတင်မိရဲ့ပေါ့ဟိုကြော်ကြားမှုနောက်ကိုမလိုက်နေပေါ့နော်ကြော်ကြားရဲ့ဆိုတာခဏပဲပေါ့တကယ်တကယ်အောင်မြင်မှုနဲ့ကြော်ကြားမှုနဲ့မတူဘူးပေါ့နော်။ဟိုကြော်ကြားရဲဆိုတာဟိုခဏပေါ့နော်။အဲဘယ်လိုပြောရမလဲ။အခုချိန်မှာညီမဆက်စီပေါ့နော်။ဆက်စီပုံနေညီမတင်လိုက်မယ် Facebook မှာ။အဲဆိုလို့ရှိရင်ညီမပောက်သွားမှာပဲခဏခဏတစ်ချို့နဲ့ညီမပောက်သွားမှာပဲ။ဒါပေမဲ့ကြာရှည်ခံလားဆိုတော့အခုချိန်မှာခီရီချီချောင်းတဲ့အညီကတခုနဲ့တခုကတည်င်းနေရတည်င်းအိမ်လွန်စုံဟိုဖြစ်တော့ဟို9ရက်မဟုတ်တော့ဘူးမိုင်း။အရင်တော့ဆိုလို့ရှိရင်နည်းစုံ9ရက်လောက်ဖြစ်သေး။အခုဆိုလို့ရှိရင်3ရက်လောက်နေလေကိုကဒီလိုလုပ်လိုက်တယ်အာထပ်ပေါ်လိုက်နောက်တင်းဆိုကြောက်ချောင်းမှုဆိုတာကြီးကဘယ်လိုပြောရမလဲညီမကတော့ဂျေးရှင်မခံဘူးပေါ့နော်ညီမအောင်မြင်မှုပဲလိုချင်တယ်ပေါ့နော်ဟိုအဲ့လိုမျိုးပေါ့မချူးလို့ပေါ့နော်မချူးဆိုအားကြရဲသူငငယ်ရဲတည်ရပေါ့နော်သူကမာရဲကထာရမန်နလီမာရဲကတည်ရပေါ့နော်ချစ်လို့ငွေနှင်းဆက်လေအဲ့မာရဲကတည်ရပေါ့နော်သူဆိုလို့ရှိရင်အခုချိန်ဒီသူရက်တည်နေနိုင်တယ်ပေါ့နော်ညီမအဲ့လိုမျိုးလေးပဲသွားချင်တယ်မချူးဆိုလို့ရှိရင်လည်းသူ့လမ်းကြောင်းနဲ့သူဒီလိုအေးစစလေးသူသွားနေရပါတော့ညီမအဲ့လိုလေးပဲသွားခြင်းတယ်ဟိုဝုန်းကနေထားပေါက်ပြီးတော့ဝုန်းကနေပြန်ကြောက်အောင်ပါညီမအဲ့လိုမျိုးကြောက်တယ်ပေါ့နော်အခုဆိုလို့ရှိရင်လေဖူးဝေဆိုပြီးဖြစ်နေတဲ့အချိန်မှာပြန်ပြီးတော့ပျောက်သွားမှာလေညီမကြောက်တယ်အဲ့လိုညီမရက်တီမှုလေးပေါ့နော်ညီမတီချာလေးထိန်းပြီးတော့ကိုလန်ချောင်းရောက်တဲ့အချိန်ညီမဖြည်းဖြည်းချင်းနေမယ်ညီမအဲ့လိုလေးသွားခြင်းတယ်ပေါ့နော်တကယ်အောင်မြင်မှုအစ်စ်မှန်အောင်ပဲလိုချင်မိရဲ့ဟိုအဲ့လိုမျိုးလေးဖြစ်အောင်လေကိုကကိုအေးစစလေးနဲ့ပေါ့နော်ကိုလုံးရှိုင်းရှိအလုပ်လေးလုပ်ပြီးညီမဘွားတော့သွားနေပါရဲ့ဟုတ်ညီမလည်းဟို session နဲ့ဆိုတော့လူကြီးတွေ့တော့ညီမလည်းမစဉ်းစားတတ်သေးဘူးเนาะဒါညီမခံယူထားတဲ့အကြောင်းဟိုညီမခံယူထားတဲ့အကြောင်းအရာလေးကိုညီမပြန်ပြီး sharing လုပ်တဲ့သဘောလေးပါဟိုကြော်ကြားမှုနောက်ကိုမလိုက်ပါနဲ့လို့ကြော်ကြားမှုကခဏပဲပေါ့เนาะအခုချိန်မှာကြော်ကြားတာကြီးကအခုချိန်မှာတယောက်နဲ့တယောက်ကအပြရင်ဆိုင်နေ Facebook မှာဆိုလဲမြင်တဲ့အချိန်ပဲပေါ့เนาะအဲ့လိုမျိုးကြီးဖြစ်နေတဲ့အချိန်မှာကိုကလည်းအဲ့လိုကြော်ကြားမှုနောက်ကိုမလိုက်ကြပါနဲ့လို့ဟိုညီမတော့တတိပေးတာပေါ့เนาะတတိပေးချင်ပါတကယ်တကယ်အောင်မြင်မှုဆိုရဲအရာသားကြီးကမတူဘူးပေါ့เนาะအောင်မြင်မှုရလာတဲ့လူကဘယ်အချိန်မှာပဲဘလိုနေရာပဲအဲ့လိုမျိုးပဲဖြစ်နေပါစေသူအောင်မြင်မှုကအဲ့လိုသတင်းမွေးပြီးတော့တည်ရမလားအမကြီးကောင်းသတင်းနဲ့အဲ့လိုကြော်ကြားလေးပဲညီမတို့ဖြစ်စေချင်တယ်ညီမတို့ grind လည်းအဲ့လိုလေးဖြစ်အောင်ကိုယ့်အကူ control လုပ်တယ်ဟိုကိုယ့်အကူဒါဆိုတော့ငါမလုပ်တင်ဘူးအဲ့လိုကိုယ့်စိတ်ကိုယ်ကိုပေါ့နော်ပြန်ပြီးတော့တေချာလေးလိုထိန်းပြီးတော့ကိုယ့်အကူဖြည်းဖြည်းချင်းတွားနေရပေါ့နော်အဲ့တော့အလွယ်လမ်းမလိုက်ပါနဲ့လို့ပြောချင်ပါတယ်ဘာလို့လဲဆိုတော့ဟိုပ
ပေါ့လေခဏပဲပေါ့နော်အဲ့လိုမျိုးကြီးမဖြစ်စေချင်ဘူးညီမတော့ဟိုဒါကတော့ညီမ session နဲ့ဆိုရဲမိန်းကလေးကြောက်ရဲ့အတွင်းနဲ့ညီမ session နဲ့တာတာအတွင်းရှိရဲ့ပေါ့နော်ညီမ20ကျော်တွေ့ညီမမိမမဟုတ်ဘူးပေါ့နော်အဲ့တော့ညီမ session နဲ့ပဲရှိရဲ့မိန်းကလေးကြောက်နေနဲ့ညီမ session နဲ့အုံနောက်နဲ့တွေ့ရဲ့ပေါ့နော်အဲ့အတွင်းလေးကိုညီမပြန်ပြီးတော့ sharing လုပ်ပေးခြင်းပါလို့ဟိုစကားပြောရတဲ့မှာမှားတာတွေပါပါသွားလို့ရှင်လဲဟိုခွင့်လုပ်ပေးပါလို့ပြောချင်ပါတယ်ဟုတ်ညီမဟိုကိုရီးယား series ဆိုလို့ရှင်ဒါဟို10ကျော်တက်တော်တော်များကြည့်ကြမှာထင်တယ်အဲကြောင့်လို့ရှင်အရင်သဘောကျရေပေါ့နော်စောင့်နေရအမောပေါ့နော်ကိုယ်ဆိုလဲစောင့်နေရပါအခုကျတော့ကိုကဒီမြမဒီမြမမှာပေါ့နော်ဒီလိုဇလန်တွဲရိုက်ကဂျိုက်နေရတဲ့လူဖြစ်တဲ့ကြောင့်မလို့ဒီမြမဇလန်တွဲလေးတွေကိုလည်းပိတ်သက်တယ်ပေါ့နော်တချို့ကျတော့တချို့ပြည်သက်တွေကတော့ကြည်ပါတယ်ဒါပေမဲ့တချို့ပြည်သက်တွေကျတော့စောင့်ရတာပေါ့ဟာဖြစ်တယ်ဆိုပြီးတော့တိတ်မကြည့်ကြရတဲ့လူတွေလည်းရှိရေပေါ့နော်အဲ့လူတွေအတွက်ညီမဟိုစောင့်ကြည့်ပေးကြခြင်းနေပေါ့နော်ဘာလို့ဆိုတော့ညီမတို့ဒီအခုမှပေါ့နော်ဇလန်တွဲကဟိုကိုရီးယားကြီးလောက်တော့ဟို popular မဖြစ်သေးဘူးပေါ့နော်အဲ့လိုဆိုတော့ဟိုညီမတို့ဒီ MRD4ကဇလန်တွဲမှာမဟုတ်ပါဘူးတခြား channel တွေကလည်းဇလန်တွဲရဲ့တော့ဇလန်တွဲလေးတွေကဟိုအခုဆိုလို့ရှိရင်ဒီမှာလည်းနည်းနည်းလေးခစ်ထလာပြီပေါ့နော်အရင်တော့ဆိုအလောက်မဟုတ်ဘူးလေအဲ့လိုဆိုတော့ဟိုတေချာလေးစောင့်ကြည့်ပေးစီချင်ပါတယ်ဘာလို့ဆိုတော့ကိုရီးယားဇလန်တွဲလေးတွေကိုအဲ့လိုမျိုးအပြည့်အဝမမှီသေးဘူးဆိုရင်တော့မှဒါလည်းညီမတို့တက်နိုင်တဲ့ဘက်ကနေဒီအနုပညာကိုညပညာလေးနဲ့အားဖြည့်ထားပါဗောနော်အဲ့လိုဖြစ်တဲ့တဲ့ကြောင့်မို့လို့ဟိုစောင့်ကြည့်ပြီးတော့အဲ့လိုဝေဖန်ပေးဗောနော်ဝေဖန်ပြီးတော့မှညီမတို့လည်းပို့ပြီးကောင်းတဲ့ဟာလေးဖန်တီးနိုင်ပါဗောနော်အဲ့လိုဆိုတော့ဟုတ် senior ရဲ့မှာသဘောကျရဆိုရင်တော့အဲ့လို mature ကိုကြသဘောကျရဲဘာလို့ဆိုငငယ်လေးကတီးခဲ့ရတဲ့လူဆိုတာလေကိုငငယ်တော့ဆို TV ရှင်းမှာဖန်သား TV ဖန်သားရောမှာသူတို့ကားလေးမြင်အားကျရဲဗောနော်အော်တီးယုတ်ဆောင်တာချစ်စရာလေးမဲ့လေးနဲ့ချစ်စရာလေးအဲ့လိုမျိုးလေးဖြည့်ခဲ့တဲ့အချိန်မှာကိုကဒီလိုမျိုးတူတူလဲတွဲတီးယုတ်ဆောင်ပါဗောအဲ့ feeling ကြီးကအရင်မိုက်လာရပါတော့ကိုကကိုအော်ငါဟောငါအခုတော့တို့တဲတရုပ်ဆောင်နေရပြီငါလုံနိုင်နေဟာဆိုရယ်စိတ်လေးတော့ဝင်လာရပါတော့ကြိုက်ပါရဲ့တော်တော်များများတော့ကြိုက်ပါရဲ့ဟုတ်ဟိုအကြိုက်ဆုံးရယ်လို့ညီမမှအဲ့လိုမျိုးကြီးတော့ညီမမပြောတတ်ဘူးပေါ့နော်ဟုတ်ဟိုဘယ်လိုပြောမလဲတခြားနာမည်ကြီးတရုပ်ဆောင်နေဆိုလို့ရှိရင်လည်းမင်းရောကျော်စင်တော့မဖွေးဖွေးမမမရွှေရအကုန်လုံးပေါ့ညီမအကုန်လုံးတို့ရဲ့အတင်နေအကုန်လုံးလိလာရပြီလို့ရှိရင်အော် तू ကမိုက်တာပဲဒီနေရာမှာတော်တော်လေးမိုက်တယ်ဘယ်နေရာမှာတော်တော်လေးမိုက်တယ်ဒါလေးတော့တော်တော်သဘောကျတယ်ညီမသဘောကျတယ်ဆိုညီမခဏပြင်ကြည့်ရအဲ့လိုမျိုးလေးတော့ရှိရပေါ့နော်ဟိုအကြိုက်ဆုံးတရားတို့အကြိုက်ဆုံးတရားအဲ့လိုမျိုးတော့ညီမမရှိပါဘူးဟုတ်ပိသက်ဒီမတင်သားဘူးပေါ့နော်ညီမဒီပထမဇလန်တွင်းနဲ့ညီမကိုချစ်တဲ့လူတွေရလာလိမ့်မယ်တော့ညီမတကယ်မမျှော်လင့်ထားခဲ့ပါဘူးလို့အခုရလာတဲ့အတွက်ကြောင့်လဲတကယ်အပြည့်ပြည့်တဲ့ကြီးကိုပေါ့နော်တကယ်ကျေးဇူးတင်ပါတယ်လို့ဟိုပထမဇလန်တွဲဖြစ်တဲ့အတွက်ကြောင့်မလို့လိုအပ်ချက်လေးတွေကတော့အများကြီးရှိပါတယ်ညီမ grind လေးလိုအပ်ချက်တွေအများကြီးမြင်နေရတယ်အဲဒါကြောင့်မလို့ညီမဟိုကိုယ့်လိုအပ်ချက်လေးတွေအားနည်းချက်လေးတွေကိုဟိုတေချာလေးပြင်ဆင်ပြီးတော့နောက်ထပ်ဇလန်တွဲလာတဲ့အချိန်မှာနောက်ထပ်ဇလန်တွဲရိုက်မဲ့အချိန်မှာကိုယ့်ရဲ့ပေါ့နော်အားနည်းချက်လေးလိုအပ်ချက်လေးတေချာလေးပြင်ဆင်ပြီးတော့ဟိုပြည့်တဲ့ရှိကိုအကောင်းဆုံးခြားပြနိုင်အောင်ညီမစူးစမ်းသွားပါမယ်လို့ပြောချင်ပါတယ်ဟုတ်